မင်္ဂလာပါခင်ဗျာ AOD ကပတ်စင်တင်ဆက်နေတဲ့ Adidas စကားဝိုင်းအစီအစဉ်ကနေကြိုဆိုလိုက်ပါတယ်ဒီတစ်ပတ်မှာတော့စစ်ကောင်စီကလက်နက်ကင်ခုခံမှုတွေကို3လအတွင်းရှင်းမယ်ဆိုတာနဲ့ပတ်သက်ပြီးတော့ကျွန်တော်ဆွေးနွေးသုံးသပ်သွားမှာဖြစ်ပါတယ်ကျွန်တော်ကတော့ AOD မြန်မာပိုင်းသတင်းတောက်ချုပ်ကျော်ခပါကျွန်တော်နဲ့အတူတူဆွေးနွေးမဲ့သူကတော့ AOD ရဲ့ Editor ချုပ်ကိုအောင်စောဖြစ်ပါတယ်ကိုအောင်စောမင်္ဂလာပါမင်္ဂလာပါကိုကျော်ကဟုတ်ကဲ့ခုနကကျွန်တော်ပြောသွားသလိုပေါ့လေဒီအာဏာသိမ်းစစ်ကောင်စီရဲ့ခေါင်းဆောင်နေရပေါ့ဒီမြန်မာနိုင်ငံမှာသူတို့ကိုခုခံနေတဲ့အဖွဲ့တွေကိုပေါ့လေ3လအတွင်းရှင်းလင်းနိုင်မယ်လို့သူတို့ကယုံကြည်နေကြတာပေါ့လေပြီးခဲ့တဲ့လထဲမှာဆိုလို့ရှိရင်ဒုတိယဗိုလ်ချုပ်မှုကြီးစိုးဝင်းကနေပြီးတော့ဒီသူတို့ကိုဒီခုခံတိုက်ခိုက်နေတဲ့ပြည်သူ့ကာကွယ်ရေးတပ် PDF တွေပါဝင်လက်နက်ကင်ခုခံမှုတွေကို3လအတွင်းရှင်းဖို့ဆိုပြီးတော့အမိန့်စာထုတ်လိုက်တယ်ပေါ့လေဆိုတော့ဒီအချက်နဲ့ပတ်သက်ပြီးတော့ပထမဆုံးဆွေးနွေးပေးစီခြင်းပါတယ်ဒါကဖြစ်နိုင်သလားမဖြစ်နိုင်ဘူးလားဘလို့အခြေအနေကိုရှိလဲဆိုတာနဲ့ပတ်သက်ပြီးတော့ပေါ့လေကိုကျော်ကဒီဒုချုပ်စိုးဝင်းကနေပြီးတော့ဒီ PDF တွေကို3လအတွင်းရှင်းဖို့ကိုအပြီးရှင်းဖို့ကိုသူကညွှန်ကြားချက်ထုတ်တာကိုမေးတယ်မေးခွန်းလို့ကျွန်တော်နားလိုက်ပါတယ်အဲ့တော့သူတို့ကဒီထုတ်တဲ့အခါမှာတက်တွေကိုလည်းဒီ PDF တွေအဓိကလှုပ်ရှားနေတဲ့ချင်းပြည်နယ်၊ကယားပြည်နယ်၊စကိုင်းတိုင်းပေါ့နော်အဲ့လိုနေရာတွေကိုပို့ပြီးတော့ကချင်နယ်စပ်ပေါ့အဲ့နေရာတွေကိုပို့ပြီးတော့ဒီ PDF တွေကိုသူတို့ထိုးစစ်ဆင်ဖို့လုပ်ခဲ့တာတွေ့ရပါတယ်အဲ့လိုလုပ်တဲ့အခါမှာလည်းသူတို့ဒီ3လအတွင်းအပြီးဖြတ်နိုင်မယ်လို့သူတို့ကအဲ့လိုသူတို့ကိုသူတို့ယုံကြည်တယ်အဲ့လိုအမိန့်ကိုလည်းသူတို့ထုတ်ထားတယ်ပေါ့ဒါအပြင်ဒီကိစ္စနဲ့ပတ်သက်ပြီးတော့လည်းသူကဒီတရုတ်လုံခြုံရေးဆိုင်ရာအရာရှိတွေကိုနယ်စပ်မှာဆိုရင်ဒါနဲ့ပတ်သက်ပြီးအကြောင်းကြားထားတယ်လို့လည်းကျွန်တော်တို့သိရတယ်ပေါ့။ဘာကြောင့်လဲဆိုတော့ဒီ PDF တွေကိုဖြိုခွင်းတဲ့အခါမှာမြန်မာတပ်ကဖြိုခွင်းတဲ့အခါမှာဒါတွေအကုန်လုံးသူတို့ interior of the country ပေါ့ဒီ interior လို့ပြောလို့ရတဲ့ဒီနယ်စပ်မှာမဟုတ်ဘဲနဲ့ပြည်ရင်းမှာပဲတိုက်မှာဖြစ်တယ်။တရုတ်မြန်မာနယ်စပ်မှာမတိုက်ဘူးလေ။တရုတ်မြန်မာနယ်စပ်မှာတော့အခြေအနေကြီးတည်ငြိမ်မှာပဲဆိုတဲ့သဘောမျိုးနဲ့ပြောတယ်လို့ကျွန်တော်နားလည်တယ်ပေါ့နော်။ဒီသတင်းကတော့ကျွန်တော်ဒါသူတို့ internal memo ကနေရတဲ့သတင်းပေါ့။ဆိုတော့ဒီလိုမျိုး3လနဲ့အပြီးရှင်းမယ်ဆိုတော့ပြောထားတဲ့ဂရိနဲ့အမိန့်ကိုပေးထားတော့လည်းပဲတကယ်လက်တွေ့မှာတော့တကယ်မြေပြင်မှာတော့ PDF ကို3လနဲ့ရှင်းဖို့ဆိုတာမလွယ်ဘူးဆိုတော့ကျွန်တော်တွေ့နေရတာပဲလေ PDF ကတဖြည်းဖြည်းနဲ့ဒီ EAO ဆိုတဲ့ဒီတိုင်းနာလက်နက်ကင်အဖွဲ့တွေဖွဲ့စည်းထားတဲ့နယ်မြေတွေမှာစတင်ဖွဲ့စည်းတည်ဆောက်ပြီးတော့ training တွေပေးခဲ့တာသင်တန်းတွေပေးခဲ့တာဖြစ်တယ်အဲသူတို့ရဲ့အင်အားဟာအခုဆိုရင်ထောင်နဲ့တောင်းနဲ့ချီပြီးတော့တောင်ပိုင်းမှာမြောက်ပိုင်းမှာရှိနေပြီဖြစ်တယ်လက်နက်အင်အားအရတော့အနည်းငယ်တက်ဆင်ရတော့လည်းပဲလူအင်အားရအောင် training ရအောင်အတော်ကိုသူတို့ကအများပြားတော့တွေ့ရတယ်ဒါအပြင်အဓိကအရေးကြီးတာတော့ဒီ EAO တွေနဲ့တိုင်းဒေသနိုင်ငံအဖွဲ့တွေနဲ့သူတို့ကြားထဲမှာ integration လို့ခေါ်လို့ရတဲ့ဆက်ဆက်မှုတွေအများကြီးရှိတယ်ပေါင်းစည်းမှုတွေအများကြီးရှိတယ်လှုပ်ရှားမှုတွေအများကြီးရှိတယ်နောက်ပြီးတော့နယ်စပ်မှာနေမဟုတ်တော့ဘဲနဲ့ဒီမြို့တွေမှာလည်းသူတို့နှစ်ခုပူးပေါင်းမှုရဲ့လှုပ်ရှားမှုတွေတိုက်ခိုက်မှုတွေကျွန်တော်တို့အခုလွန်ခဲ့တဲ့၄လလောက်ကစပြီးကျွန်တော်တွေ့နေရပြီဖြစ်တယ်ဒါကြောင့်အတူချုပ်စုံဝင်ပြောခဲ့တဲ့3လအတွင်းအပြီးရှင်းဖို့ဆိုတာတကယ်လက်တွေ့မှာတော့မဖြစ်နိုင်ဘူးလို့ပဲကျွန်တော်တို့ပြောမှာဖြစ်ပါတယ်ဟုတ်ကဲ့ဒီရှေ့မှာတော့လည်းဒီတာရကတွေအများကြီးရှိခဲ့တယ်ပေါ့လေတိုင်းသားလက်နက်ကင်တွေဒီပေါ်ပေါက်လာပြီးတဲ့နောက်ပိုင်းမှာဆိုလို့ရှိရင်လည်းဒီတိုင်းသားလက်နက်ကင်အဖွဲ့အစည်းတွေကိုအမြင့်ပြတ်တိုက်ခိုက်ဖြည့်ရှင်းရေးဆိုပြီးတော့သူတို့လုပ်ခဲ့တာတွေရှိခဲ့တယ်ဒါပေမဲ့အခုတချို့အဖွဲ့တွေဆိုလို့ရှိရင်နှစ်ပေါင်း80ကျော်ကြာခဲ့ပြီတချို့ဒီနောက်ထပ်တက်လာတဲ့အဖွဲ့တွေတောင်မှပဲဒီမနိုင်မနှင်းဖြစ်ပြီးတော့အခုဆိုရင်သူတို့အများကြီးနေရာတွေပေးခဲ့ရတာတွေကျွန်တော်တို့မျက်မြင်ကိုယ်တွေ့ရှိခဲ့တယ်ပေါ့လေဆိုတော့အဲ့အခြေအနေနဲ့တောင်မတူဘူးအခုလက်ရှိအခြေအနေကအာဏာသိမ်းလိုက်တဲ့အချိန်မှာပေါ့လေအရင်တော့တောင်တန်းတွေရှိတဲ့ဒေသတွေမှာပဲပြစ်ခတ်မှုတွေရှိခဲ့တာနေအခုဆိုလို့ရှိရင်မြေပြန့်နေရန်ကုန်မြို့ကြီးလိုနေရာမျိုးတွေမှာပါဖြစ်လာတယ်ဆိုတော့ဒီအခြေအနေကိုထိန်းသိမ်းနိုင်ဖို့သူပြောသလောက်လွယ်ပါမလားဒါကိုလည်းတွေ့ရမယ်ထင်ပါတယ်ဟုတ်တယ်ကိုကျော်ကကျွန်တော်မြင်တာတော့ဒီ EAO နဲ့ဒီ PDF ကအနေထားပေါ့နော်သူတို့နဲ့ပတ်သက်ပြီးတော့အမြင်အမျိုးမျိုးရှိတာကိုတွေ့ရတယ် EAO ဆိုတာကကိုကျော်ကပြောသွားလို့နှစ်ပေါင်း80နီးပါးမိမိရဲ့နယ်မြေအတွက်မိမိရဲ့လူမျိုးအတွက် Federal Move အတွက်ကိုပိုင်ပြဋ္ဌာန်းခွင့်နေတဲ့သူတို့တိုက်ခိုက်နေကြတာပေါ့နော်ဆိုတော့ဒီမြို့ပေါ်ကနေပြီးတော့ဒီຫນွေဦးတော်လှန်ရေးရတဲ့ဆင့်ပေါ်ပေါက်လာတဲ့ဒီ PDF နဲ့ဒီ EAO ရဲ့ဂျားမှာရှိတဲ့ဆက်ဆံရေးရစိတ်ဝင်စားဖို့ကောင်းတယ်ပိုပြီး dynamic ဖြစ်တယ်လို့ပဲပြောကြမှာပေါ့နော်PDF အကြောင်းပြောမယ်ဆိုရင်တော့ PDF ဆိုတာဗမာပေါ့နော်ဗမာတိုင်းရင်းသားပေါ့ဆိုတော့အရင်တော့တိုင်းရင်းသားတွေကပြောခဲ့တာရှိတယ်ဗမာတိုင်းမှာလက်နက်ကင်ပြီးတိုက်တဲ့သူ
ဗမာစစ်တပ်ကိုတိုက်တဲ့သူမရှိဘူးပေါ့ဆိုတော့မျိုးတွေပြောခဲ့ဘူးတာရှိတယ်ဒါပေမဲ့ဒီနေ့ဒီချိန်မှာတော့ PDF ဆိုတဲ့ဗမာကစစ်တပ်ကိုတိုက်နေတဲ့အင်အားတရက်အနေနဲ့ပါလာတာပေါ့ဒါကတော့ကျွန်တော်တင်နေ EAO တွေအတွက်ကိုတကယ်ကို game changing ဖြစ်တဲ့ moment တခုလို့ကျွန်တော်တို့လိုပဲသုံးသပ်တယ်တချို့ကဒါနဲ့ပတ်သက်ပြီးတော့ဝေဖန်တာတွေရှိတယ်အစိုးမြင်တာတွေရှိတယ်ဘာလဲဆိုတော့ EAO ဆိုတော့ Federal Vision ရှိတဲ့သူတွေ Federal Move နဲ့တိုက်တဲ့သူတွေဖြစ်တယ်ပေါ့နော်PDF ဆိုတာမှာ PDF ဖွဲ့လာတဲ့အဖွဲ့အစည်းတွေရော NUG နဲ့ PDF ကဖွဲ့စည်းမှုတွေမှာရောဒီ Federal Move ဘယ်လောက်နားလည်မလဲဆိုတော့မြေခွန်းထုတ်တာတွေရှိတယ်ပေါ့နော်အဲ့တော့သူတို့နှစ်ခုကြားထဲမှာအမြင်တော့မတူနိုင်တာတွေအများကြီးရှိတယ်ဒါပေမဲ့တူတဲ့အမြင်တစ်ခုတော့ရှိတယ်ဘာလဲဆိုတော့အဲ့ဒါတော့အာဏာရှင်စစ်အာဏာရှင်ကိုတိုက်ရမယ်ဆိုတဲ့အမြင်တစ်ချက်ကသူတို့တူတယ်အဲ့ချက်ကလုံးဝတူတော့ကျွန်တော်တွေ့ရတယ်အဲ့တစ်ချက်ထဲနဲ့ကျွန်တော်ထင်တယ်သူတို့ကဒီတိုက်ပွဲမှာလက်တွဲပြီးတိုက်လို့ရတဲ့အခြေအနေတစ်ခုရောက်တယ်လို့ကျွန်တော်မြင်ဒါကြောင့်လဲ PDF ကပို့ပြီးကြီးထွားလာတော့တွေ့ရတယ်ဒီလိုကြီးထွားလာတော့ကြောက်ရွံ့တဲ့အတွက်ကြောင့်လဲစစ်ကောင်စီကနေပြီးတော့ PDF နဲ့ EAO တွေမှာခွဲထုတ်ဖို့ကိုသူတို့စ조사နေတာကိုကျွန်တော်တွေ့ရတယ်ပေါ့လေနော်ပြန်ပြောကြမယ်ဆိုရင်မြောက်ပိုင်းမှာပြောမယ်ဆိုရင် EAO တွေမှာပါတဲ့ KIA ဒီစစ်စနစ်အကြဆုံးနဲ့ဒီ PDF ကိုအသေးချာ training ပေးတဲ့နေရာမှာနာမည်အရာဆုံးအဖွဲ့အစည်းတစ်ခုရှိတယ်ပေါ့လေနော်ဆိုတော့ပြီးတော့ကရားမှာရှိမယ်ပြီးတော့ချင်းမှာရှိတယ်ချင်းမှာဆိုရင်လည်းဒီ CNF ဆိုတဲ့အဖွဲ့က EAO ထဲမှာပါခဲ့တာပဲဒါပေမဲ့သူတို့တွေလည်းအခုချိန်မှာဆိုရင်တကယ်အင်အားကောင်းကောင်းနဲ့အင်အားဖြည်းဖြည်းကြီးလာပြီးတော့ဒီပြီးခဲ့တဲ့တစ်လနှစ်လအတွင်းတိုက်ပွဲတွေပြီးခဲ့တဲ့တပတ်နှစ်ပတ်အတွင်းမှာဖြစ်ခဲ့တဲ့တိုက်ပွဲတွေပြီးတော့ထန်တလန်စစ်တပ်ကနေတိုက်ခိုက်ခဲ့တဲ့ကိစ္စတွေကိုကြည့်မယ်ဆိုရင်ချင်းပြည်နယ်မှာဘယ်လောက်ဆင့်ပြီးပြန်တောက်နေတယ်ဆိုတော့ကျွန်တော်တွေ့ရတယ် PDF ကအင်အားဘယ်လောက်ထိကြီးလာတာကိုကျွန်တော်တွေ့ရတယ်တောင်ပိုင်းအောင်ကြည့်မယ်ဆိုရင်လည်းတောင်ပိုင်းမှာဆိုရင် KNU ပေါ့နော် KNU ကအဓိကအမာခံဖြစ်နေသူလည်း EAO ပဲသူလည်းအမာခံဖြစ်နေဒီ PDF တွေကိုထူထောင်ပေးခဲ့တာတွေပြုစုပေးခဲ့တာတွေသင်တန်းပေးခဲ့တာတွေရှိတယ်ပေါ့နော်အဲ့မှာကျွန်တော်တင်အင်အား9000နဲ့1000ဝန်းကျင်မှာရှိတယ်ဒါပေမဲ့သူတို့ကအနည်းဆုံး3ပုံ1ပုံတော့ပဲလက်နဲ့တက်ဆင်ထားရတယ်လို့ပဲကျွန်တော်တို့ယူဆရတယ်ပေါ့နော်ဒါပေမဲ့အင်အားအခိုင်အမာနဲ့သူတို့ရှိတယ်ပေါ့ဒါတွေကဒီအင်အားတွေကတကယ်တော့မြန်မာစစ်ကောင်စီတွေတကယ်ကိုစိန်ခေါ်မှုတွေဖြစ်တယ်လို့ကျွန်တော်တို့ပြောမှာပေါ့နော်စစ်ကောင်စီအတွက်အနည်းဆုံးစိန်ခေါ်မှုကတော့ဟလာနေပြည်တော်ရဲ့တစ်ဖက်မှာရှိနေတဲ့ဟလာကရားပြည်နယ်တွေက KNDF တို့ဟလာ KNPP တို့ဟလာ PDF အဖွဲ့တွေဖြစ်မယ်လို့ထင်ရပါတယ်ဟုတ်တယ်ကိုကျော်ကကျွန်တော်ခုနပြောတဲ့အချိန်မှာအဲ့ဒါကြံသွားတယ်ကရားပြည်နယ်ထဲမှာဆိုလဲဒီ PDF ကရားအဖွဲ့တွေနဲ့ရှိနေပြီးသားဖြစ်တဲ့ဒီ KNPP အဖွဲ့ကအရန်အားကောင်းလာတာကိုတွေ့ရတယ်နော်တစ်ချိန်ချိန်မှာတို့ကနေပြီးတော့လဲချင်းချောင်းနိုင်တယ်ပေါ့လေဒါပေမဲ့ဒါကိုသိလို့လဲစစ်ကောင်စီတက်တွေကဒီကရားကိုအကြီးကျယ်ဖြိုခွင်းနေတာတွေ့ရတာပေါ့လေကျွန်တော်တခါဆွေးနွေးမှုတဲ့တင်တယ်ဒီလိုဖြိုခွင်းတဲ့အခါမှာလဲခုနကဒိုးချုပ်စိုးဝင်းပြောခဲ့သလိုပဲဖြဲလေးပြက်ကိုသုံးမယ်ရွာတွေကိုဖြတ်မယ်ရွာတွေကိုပြန်ပြီးစုပလိုက်မယ်မြို့တွေကိုစုပလိုက်မယ်ပြီးရင် communication ကောင်းတဲ့နေရာတွေသူတို့စုစည်းမယ်ပြီးတော့မြို့တွေကိုစုစည်းမယ်ပြီးတော့ဒါပေမဲ့တကယ် PDF အားကောင်းတဲ့နေရာတွေကိုမြန်မာစစ်တပ်ကတကယ်တော့စစ်ထိုးနိုင်မယ်လို့ကျွန်တော်မထင်ဘူးအဲ့ဒါကိုလည်းကျွန်တော်တို့သိဖို့လိုတာပေါ့နော်အဓိကပြောချင်တာကတော့ PDF နဲ့ EAO ပေါ်မှာတော့လူထုရဲ့မျှော်လင့်ချက်ကအရန်ကြီးတယ်ဆိုတာပဲအဲ့ဒါလူထုကဒီစစ်ကောင်စီကိုရင်ထဲတဲတွေကနေမုန်းတိတာဖြစ်တဲ့အတွက်ကြောင့်ဒီ EAO နဲ့ PDF ပေါ်မှာသူတို့ထားတဲ့မျှော်လင့်ချက်သူတို့ထားတဲ့ support ကအရန်ကြီးမားတယ်ဆိုတော့ကျွန်တော်တွေ့ရတာပေါ့ဒါကိုလေ EAO ခေါင်းဆောင်တွေကလူလူရဲ့မျှော်လင့်ချက်တွေအိမ်မက်တွေကိုသူတို့နားလည်သဘောပေါက်မယ်လို့ယူဆရတယ်ပေါ့နော်ဘာကြောင့်လဲဆိုတော့EAO ထဲမှာလည်းဒီ NCU လို့ခေါ်တဲ့ Nationwide Ceasefire Agreement လို့ခေါ်တဲ့တနိုင်ငံလုံးပြစ်ခတ်တိုက်ခိုက်မှုရစဲမှုတွေကဘောင်တွေကနေလက်မှတ်ထိုးခဲ့တဲ့သူတွေကလည်းဒီ comfort zone ထဲမှာပဲနေခြင်းတဲ့သူတွေရှိတာပေါ့နော်နောက်ပြီးတော့ဒီကနေပြန်ခွာထုတ်ပြီးတော့ဒီ PDF ဆိုလဲသူတို့ accommodate လုပ်ရတယ်ကြိုးစိုးရတဲ့လက်ခံရတဲ့ training ပေးရတာရှိတယ်ပေါ့နော်ဒါတွေကိုလည်းဟိုဘက်ကစစ်ကောင်စီကမသိဘူးလားဆိုတော့သိနေတာပါပဲဆိုတော့ဒီအဲ့မှာပြန်ကြည့်လိုက်မယ်ဆိုလို့ရှိရင်ဟလာဒီအာနာဒိန်းစစ်တပ်ဘက်ကနေပြီးတော့ဗိုလ်ချုပ်ကြီးရာပြေးဥဆောင်တဲ့ဒီညီညီဆွေးနွေးရေးဖွဲ့လိုက်တယ်ပေါ့လေဒီဖွဲ့ကတော့ခုလောလောဆယ်ဟလာတိုင်းသားလက်နက်ကင်တချို့ကိုလိုက်ပြီးတော့စီယုံနေတာရှိတယ်အထူးသဖြင့်တော့မြောက်ပိုင်းအုပ်စုနဲ့ AA ပေါ့လေသူတို့ချင်းကပ်နေတာကျွန်တော်တွေ့ရပါတယ်ဒါပေမဲ့အခုနောက်ဆုံးရတဲ့အခြေအနေထိတော့အောင်မြင်မှုမရှိဘူးဆိုတာကျွန်တော်ကြားသိရတယ်ဒီအခြေအနေတွေကရောဟလာတိုင်းသားလက်နက်ကင်တွေကိုစီယုံပြီးတော့ဒါ PDF တွေအားကောင်းလာမဲ့အရေးကိုဒီဟန်တာတဲ့အခြေအနေဖြစ်မလားဒါမှမဟုတ်ရင်လည်းဒီပုံမှန်အတိုင်းပဲဟလာဒီငြိမ်းချမ်းရေးကိုဆက်သွားနိုင်အောင်ဆိုတဲ့သဘောမျိုးလို့ယူဆလာကိုအောင်စောအနေနဲ့ဘယ်လိုတွက်လဲဗျဗိုလ်ချုပ်ကြီးရပြီးကတော့ဒီ peace နဲ့ပတ်သက်ပြီးတော့တာဝန်ပေးခံထားတာသူဖြစ်တဲ့အတွက်ကြောင့်သူကတော့လိုက်ပြီးစီးရုံးရတာပေါ့နော်မကြခင်မှာ
ရှမ်းပြည်မြောက်ပိုင်းမှာတို့မဝနယ်ထဲမှာတော့မတရုတ်နယ်စပ်မှာဒီ peace နဲ့ပတ်သက်တဲ့ငြိမ်းချမ်းရေးနဲ့ပတ်သက်တဲ့ဆွေးနွေးပွဲတွေဖြစ်လာမလားဆိုတော့ confirm မဖြစ်သေးတဲ့အတည်ပြုလို့မရတဲ့သတင်းတွေလည်းရှိတာပေါ့လေနော်ဒါပေမဲ့ဒီချိန်ထဲမှာပဲမကြသေးခင်ကချင်ဖွဲ့ကိုဟလာနေပြည်တော်ခေါ်ပြီးတော့ KNU လက်မှတ်ထိုးဖို့အတွက်သူတို့စီယုံတဲ့ဟာမျိုးတွေရှိခဲ့ဘူးလေမကြသေးခင်ကပဲ NCA 6နှစ်ပြည့်ကိုသူတို့နေပြည်တော်မှာကျင်းပခဲ့တာကိုကျွန်တော်တွေ့ရတယ်အဲ့6နှစ်ပြည့်တဲ့ပွဲကိုကြည့်မယ်ဆိုရင်လည်းအဲ့ NCA ကိုထိုးထားတဲ့ EAO ဖွဲ့ရလွတ်တာတွေက low level တကယ်ကိုအဆင့်နှိမ့်အရာရှိတွေကိုပဲလွတ်ခဲ့တာကိုတွေ့ရတာပေါ့နော် KNU ဘက်ကပိုချုပ်ကြီးမူဒူစေဖို့ကတော့ video conference ကနေတက်တယ်လို့ကျွန်တော်တို့ကြားရတယ်ပေါ့နော်ဆိုတော့အဲ့ဒီမှာလည်းတကယ် controversial ဖြစ်တဲ့တကယ်တော့အဲ့6နှစ်ပြည့်ရလဲတကယ်တော့6ကက်ကက်နဲ့ပဲပြီးဆုံးသွားတော့တွေ့ရတာ6ကက်ကက်ပြင်သူ့ရဲ့ follow up အနေနဲ့တက်တဲ့သူတွေပြစ်တင်ပြောခံရတာတွေဝေဖန်ခံရတာတွေအများကြီးရှိခဲ့တယ်တကယ်လည်း controversial ဖြစ်တာကိုတွေ့ရတာပေါ့လူတို့ရောတခြားအဖွဲ့တွေကဘယ်သူကဘယ်လို principle နဲ့ဘယ်လိုရက်တည်လဲဆိုတော့ဝေဖန်ကြတာကိုကျွန်တော်တို့တွေ့ရတာပေါ့နော်ကျွန်တော်တို့ကိုကြောက်ကကျွန်တော်တို့ NCA နဲ့ပတ်သက်ပြီးတော့အများနဲ့မေးတဲ့မေးခွန်းတစ်ခုရှိတယ် NCA တည်သွားပြီလား NCA ပြီးသွားပြီလား NCA ဇလန်းဆုံးသွားပြီလားလို့ပြောကြတယ်အခုခုဖြစ်ပြီးနောက်ပိုင်းမှာတော့ NCA ဆက်ပြီးအသက်ရှင်ဖို့မလွယ်တော့ဘူးဆိုပြီးတုံ့တက်ကြတာကိုကျွန်တော်တွေ့ရတယ်အဲ့မှာအချက်3ချက်ကျွန်တော်တို့သွားတွေ့တယ်နံပါတ်1 NCA ထိုးတဲ့အချိန်မှာရောထိုးပြီးတဲ့နောက်ပိုင်းမှာရောဒီ EAO တွေပြောတာတစ်ခုရှိတယ်ဘာလဲဆိုတော့မြန်မာစစ်တပ်ကရိုးသားမှုမရှိဘူးဆိုတဲ့အချက်ပဲအဲ့ဒါအရင်ရေးကြည့်လို့ကျွန်တော်ထင်တယ်နံပါတ်2 NCA ထိုးပြီးတော့လည်းပဲမြန်မာစစ်တပ်ကအဲ့ NCA ထိုးထားတဲ့နယ်တွေမှာတိုင်းဒေသနယ်တွေမှာလူခွင့်ချိုးဖောက်မှုတွေနယ်မြေတိုးချဲ့မှုတွေအကြီးကျယ်ဆက်လုပ်နေစေဖြစ်တယ်နံပါတ်3 NCA ပွဲတွေမှာသူတို့လုပ်တဲ့ဒီ meeting တွေအများကြီးရှိပါရန်ကုန်မှာလုပ်တဲ့ meeting တွေဟလာနေပြည်တော်မှာလုပ်တဲ့ meeting တွေအဲ့ meeting တွေမှာဆိုရင်လည်းဒီဘက်ကဗမာဗိုလ်ချုပ်တွေကဒီ NCA ခေါင်းဆောင်တွေကိုရော EAO ခေါင်းဆောင်တွေကိုရောအပေါ်ကနေအပေါ်စီးကဆက်ဆံတာတွေရဟန်းနဲ့ဆက်ဆံတာတွေတိမ်ချပြီးတော့ပြောတာတွေခွဲခြားဆက်ဆံတာတွေအဲ့ဒါတွေကိုအများကြီးရှိခဲ့တယ်ဟိုတစ်ခါတော့ဆိုရင် RCSS ခေါင်းဆောင်ကချင်ခေါင်းဆောင်စင်မောနေပြီးတော့ဗိုလ်ချုပ်ကြီးမင်းအောင်လှိုင်ကိုယ်တိုင်ကအစော်ကောင်းမော်ကပြောခဲ့တာတွေရှိတယ်ဒါတွေအကုန်လုံးတိုင်းသားတွေကသူတို့စိတ်ထဲမှာတုံ့နဲ့ခံစားရတာမျိုးရှိတယ်ဆိုတော့ EAO လို့ပြောတယ်လို့ပဲ EAO အားလုံးတွေလည်းညီတဲ့အဖွဲ့အစည်းမဟုတ် EAO ထဲမှာလည်းသူတို့ထဲမှာမတူတဲ့ internal division တွေရှိတယ်အဲ့ဒါလည်းဒီ NCA ရှေ့ကိုမရောက်စေတဲ့အချက်ဖြစ်တယ်နောက်ဆုံးတစ်ချက်ကတော့အနောက်နိုင်ငံပတ်စံပေးတဲ့သူတွေပဲအနောက်နိုင်ငံပေးတဲ့ Western donor တွေနဲ့အဲ့ peace maker လို့ခေါ်တဲ့သူကိုယ်သူ peace maker လို့ခေါ်ထားတဲ့အဲ့ peace industry ကလာတဲ့သူတွေကနေမြန်မာအရေးမှာဝင်ပြီး CIA လုပ်တဲ့ကိစ္စတွေမှာအားကြောင့်လည်း NCA ကပြတ်တာပဲလို့ကျွန်တော်တို့ပြောချင်တယ်အဲ့တော့ဒီ NCA ဒီခုနောက်ပိုင်းမှာတော့ NCA မှာရှိတဲ့ principle တွေအားလုံးဒီအာဏာသိမ်းတာဖျက်ဆီးလိုက်ပြီလို့ကျွန်တော်ပြောချင်တယ်အဲ့ဒါကြောင့် NCA ကသွားပြီ NCA ကဆုံးသုံးမြုပ်သွားပြီ NCA ကတည်သွားပြီလို့ကျွန်တော်ပြောလို့ရတယ်ဆိုတော့ဟို baseline ကပါလဲဆိုတော့ EAO ပဲဖြစ်ဖြစ် PDF ပဲဖြစ်ဖြစ်ဘယ်သူမှတော့ဒီမြန်မာစစ်တပ်ကိုမယုံဘူးဆိုတာပဲအဲ့ချက်တစ်ချက်ထဲနဲ့တင်ကျွန်တော်ထင်တယ် PDF ကို EAO ကိုသူတို့တွေမှာမတူညီတဲ့အမြင်တွေရှိတော့လဲပဲဖွဲ့စည်းပုံတွေမတူတော့လဲပဲလာရလမ်းကြောင်းတွေမတူတော့လဲပဲအဲ့တစ်ချက်ထဲကသွားတူနေတော့ကျွန်တော်တို့မြင်တယ်မြန်မာစစ်တပ်ကိုတော့ဘယ်သူမှမယုံကြဘူးတိုင်းသားအဖွဲ့တွေပုံဆိုးပါတယ်သူတို့ပုံပြီးမယုံဖြစ်တယ်ဆိုတော့ခုနကတော့ဒီအာနာသိန်းကောင်းဆောင်နေရပါလေသူတို့ကဒီလက်နက်ကင်ခုခံမှုတွေဟို3လအတွင်းမှာရှင်းထုတ်မယ်ဆိုတဲ့ပုံစံမျိုးကတော့သူတို့ကလှုပ်လာမှာသိကြပါတယ်ဆိုတော့အခုလည်းဟလာဟိုသူတို့နော်ထားစစ်စင်ရေးတို့ဘာလို့ဒီစကိုင်းဘက်မှာဟလာဒီချင်းဘက်မှာစတင်နေတာကျွန်တော်တို့ကြားနေရတယ်ဆိုတော့ဒီအခြေအနေတွေကိုအရှိန်မြင့်ပြီးလှုပ်ဆောင်လာတယ်ဆိုလို့ရှိရင်ဟလာအကျိုးဆက်တွေကဘာတွေဖြစ်နိုင်မလဲအထူးသဖြင့်တော့ကျွန်တော်တို့ဒီပြည်သူလူထုတွေဘက်ကဘယ်လောက်ထိခိုက်နစ်နာမှုတွေရှိလာနိုင်လဲဆိုတော့ဘာကြောင့်လဲဆိုတော့ရှေ့မှာကျွန်တော်တို့ဒီစစ်ပွဲတွေတိုက်ပွဲတွေနမူနာတွေကိုကျွန်တော်တို့ကြည့်မယ်ဆိုလို့ရှိရင်ဟလာပြည်သူလူထုတွေရဲ့အိုးအိမ်စီးစိမ်တွေထိခိုက်ခံရတာတွေရှိတယ်ပြည်သူလူထုတွေအသက်ပေးရတာဟလာဘဝပေးရတာတွေအများကြီးကြုံခဲ့ရတယ်လက်ရှိလည်းဒီလောက်ရှိနေတဲ့စစ်စင်ရေးမှာတင်ကိုထိခိုက်နစ်နာဆုံးရှုံးမှုတွေအများကြီးရှိတယ်လာမနေ့ကဆိုလို့ရှိရင်လည်းရန်ကုန်မြို့ပေါ်မှာလာဒီမိုင်ထဲရဲ့ဒီဘန်နာရေးမှုတက်ခံရတဲ့ကိစ္စမှာဆိုလို့ရှိရင်ဒီလောက်တာကတယောက်တည်းဆိုပေမဲ့ဖမ်းဆီးတာအစုလိုက်ပြုံလိုက်တွေရှိတယ်ပေါ့လေဆိုတော့ဘယ်သူမှန်လဲဆိုတဲ့ဟာမျိုးတွေကျွန်တော်မသိရသေးပေမဲ့ဒီလိုရိုက်ခတ်မှုတွေကအများကြီးရှိလာနိုင်တယ်ဆိုတော့ဒါနဲ့ပတ်သက်ပြီးတော့ဒီဘယ်လောက်ထိရိုက်ခတ်နိုင်တယ်လဲဟိုဘယ်လောက်ထိအခြေအနေတွေဖြစ်လာနိုင်တယ်လဲဆိုတာလဲသုံးသပ်ပါအောင်ကောင်းလို့ဒီမြန်မာစစ်တပ်ကဖြတ်လေးပြက်ကိုအများအားသုံးခဲ့တာအခုဆိုရင်ကျွန်တော်တို့စကိုင်းဘက်နဲ့ချင်းဘက်မှာကယားဘက်မှာဖြ
ဖြဲလေးပြက်ကိုကျွန်တော်တို့အကြီးကျယ်စတုံးနေတာတွေ့ရတယ်။ဘာဖြစ်လာမလဲဆိုတော့ IDP လို့ကျွန်တော်တို့နားလည်ထားတဲ့ဒီ internally displaced person တွေပေါ့နော်။အဲ့ဒါတွေကထောင်နဲ့တောင်းနဲ့ချီပြီးအခုစတင်ပြီးရွှေ့ပြောင်းနေရတာခိုကိုရမဲ့ဖြစ်နေတာတွေသူတို့စစ်တမ်းကနေဝေးတဲ့နေရာကိုရွှေ့နေရတာတွေစစ်တပ်ကတကယ်ကိုအကြီးအကျယ်ဖိနှိပ်တာတွေစစ်တပ်ရဲ့လူခွင့်ချိုးဖောက်မှုတွေပြီးတော့ရွာလုံးကျွတ်မိရှိတာတွေအဲ့ဒါကြောင့်သူတို့အများကြီးထွက်ပြေးနေရတာကျွန်တော်တွေ့ရတာပေါ့နော်ဆိုတော့အဲ့ဒါကိုပဲကျွန်တော်ခုနကပြောတာမြန်မာစစ်တပ်ကိုနှစ်ပေါင်း80ခုခံတိုက်ခဲ့တဲ့သူ့နယ်မြေထဲမှာခုခံပြီးတိုက်ခဲ့တဲ့ EAO အဖွဲ့တွေရောမြန်မာစစ်တပ်ကိုအခုမှလက်နက်ကင်ပြီးတော့ຫນွေဥတော်လိုင်းရန်နေစပြီးနောက်ပိုင်းပေါက်ဖွာလာတဲ့ PDF ကမြန်မာစစ်တပ်ကိုသူတို့ရဲ့ basic အောက်ခြေအားတစ်ခုကမြန်မာစစ်တပ်ဒီဘယ်တော့မှယုံကြည်ကြမရှိဘူးသူ့ရဲ့လူခွင့်ချိုးဖောက်မှုတွေကလည်း NCA ထိုးထားတာမထိုးထားတာသူကတိုင်းသားနယ်တွေမှာဒါတွေပဲသူကချိုးဖောက်နေခဲ့တာဖြစ်တယ်မြန်မာစစ်တပ်ကိုပြောမယ်ဆိုရင်တော့ဗျာမြန်မာစစ်တပ်ကတော့အများနဲ့ making enemies ပဲ making friends မဟုတ်ဘူးသူကအများနဲ့သူကရန်သူပဲရှာတာရန်သူပဲမွေးနေတာသူကမိတ်ဆွေအဟောင်းကိုမိတ်ဆွေရှာတတ်တဲ့မိတ်ဆွေလုပ်တတ်တဲ့သူမှအချင်းမရှိဘူးသူမှအဲ့လိုမိတ်ဆွေလုပ်တတ်တဲ့ strategy သူမှမရှိဘူးဆိုတော့သူကရန်သူပဲမွေးတယ် making enemies လုပ်တတ်တဲ့အချင်းပဲသူမှရှိတယ်လို့ပဲပြောရမလို့ဖြစ်နေတာပေါ့ဗျာဆိုတော့ကျွန်တော်တို့တိုင်းပြည်မှာဘာလို့ဆက်တွေ့ရမလဲဆိုတော့ခုနကျွန်တော်တို့ပြောတဲ့ပညာရေးကျန်းမာရေးစီးပွားရေးအကုန်လုံးဟာတော်တော်ကိုအခုဒီ4-10လအတွင်းမှာအများကြီးအောက်ခြေတကယ် minus ကိုရောက်သွားတာကိုကျွန်တော်တွေ့ရတာပေါ့နော်ခုန PDF တွေရဲ့မြို့ထဲမှာလှုပ်ရှားမှုမှာဆိုရင်လည်းကျွန်တော်တစ်ခုထောက်ပြတစ်ခုကြံခဲ့တာရှိတာပါလဲဆိုတော့ပြီးခဲ့တဲ့တလားတွင်းကရန်ကုန်ဘန်းကမှာပြစ်သွားတဲ့ကိစ္စတွေမှာဆိုရင်လည်းကျွန်တော်တို့ဒါမျိုးတွေကိုကျွန်တော်တို့မြို့တွေမှာကျွန်တော်တို့စပြီးတွေ့ရပြီပေါ့နော် Michael က executive level တယောက်ကို assassination လုပ်တဲ့ကိစ္စအလုပ်ချင်တပ်ဖြတ်တဲ့ကိစ္စဒါမျိုးတွေကလည်းပို့ပြီးတော့များလာနိုင်တဲ့မြတိုင်းပြည်တွေမှာမတည်မငြိမ်မှုတွေတပ်ဖြတ်မှုတွေစိုးရိမ်မှုတွေမလုံးမကြုံဖြစ်တာတွေတယောက်နဲ့ကြောင့်မှမယုံမကြည်ဖြစ်တာတွေပို့ပြီးတော့များလာမှာကျွန်တော်တွေ့ရတာပေါ့အချိန်နဲ့မှကျွန်တော်ထောက်ပြချင်တာအဲ့ဒီဘားကန်မှာပြည့်တဲ့ကိစ္စမှာဆိုရင်လည်းကျွန်တော်တို့ကိုကျော်က EAO နဲ့ PDF ကိစ္စကိုကျွန်တော်တို့မေးလို့ကျွန်တော်ပြောတာပါဘာလဲဆိုတော့အဲ့ဒီမှာဆိုရင်လည်းကျွန်တော်နားလည်ထားတာတော့အဲ့ဒါ PDF တခုတည်းမဟုတ်ဘဲနဲ့ EAO အဖွဲ့တွေတဲ့လူတွေကိုယ်တိုင်ကဒီဘားကန်ပြည့်ခတ်မှုမှာtraining ကိစ္စမှာ logistic ကိစ္စတွေမှာပါဝင်ပတ်သက်တယ်လို့ကျွန်တော်တို့နားလည်ထားတယ်ပေါ့နော်ဆိုတော့ဒါမျိုးတွေကိုကြည့်မယ်ဆိုရင်တော့ဒီ EAO ရော PDF တွေရောပါဝင်လာတဲ့တိုက်ပွဲကြီးတွေအများကြီးဒီ3-4-5 လအတွင်းမှာပေါ်လာနိုင်တယ်လို့ဒီစစ်ကောင်စီကတတ်မှတ်ထားတဲ့3 လအတွင်းမှာတိုက်ဖို့ဆိုတာမဖြစ်နိုင်ဘူးပေါ့နော်။ဘာကြောင့်လဲဆိုလွန်ခဲ့တဲ့4-5 စနစ်ကမှပေါ်လာတဲ့ AA ဒီလူနည်းနည်းလေးနဲ့ပေါ်လာတဲ့ AA လို့ခေါ်တဲ့ Arakan Army ဒီရခိုင်ထဲရောက်သွားတဲ့အခါမှာ2 နှစ်လောက်မြန်မာစစ်တပ်က AA ကိုတိုက်ယူခဲ့ရပြီမဲ့ဒီနှစ် AA ဘာဖြစ်သွားလဲဆိုတာကျွန်တော်တို့မြင်နေရတာပဲလေ။ AA အလွန်ကိုကြီးမားလာတဲ့စစ်တပ်တစ်ခုအနေနဲ့ရက်တည်နေတာကိုကျွန်တော်တွေ့ရတာ။ဒီလိုမျိုးပဲကျွန်တော်ထင်တယ် PDF ကိုလည်းမြန်မာစစ်တပ်က3 လတင်တိုက်ဖို့ဆိုတာလုံးဝမဖြစ်နိုင်လို့ကျွန်တော်တို့ထင်ပါတယ်။အဲ့တော့ကျွန်တော်တို့မြန်မာစစ်ကဒဏ်ကိုမြန်မာပြည်သူပြည်သားတွေအလိုလဲခံကြအောင်မယ်ဆိုတာအဲ့အတွက်ကိုပြင်ထားရမယ်ဆိုတာကိုအဲ့လိုပဲစိတ်မကောင်းစွာနဲ့ပဲပြောရမှာဖြစ်ပါတယ်။ဟုတ်ကဲ့ကွန်ဆိုကျေးဇူးတင်ပါတယ်။ကျေးဇူးပါပဲကိုကျော်က။